ရှင်ပြိုင်တဲ့တရင်ရှင်ရောနှစ်ထောင်နှစ်ဆယ်နှစ်ခုနှစ်အောက်ကလတအောင်ပြည်နယ်တရင်တွေကိုတင်ဆက်သွားမှာဖြစ်ပါတယ်ရှင်တရင်တွေထဲမှာတော့ကုခိုင်ဘောလုံးပြိုင်ပွဲမှာအသင်း၁၉တင်းပါဝင်ရှင်ပြိုင်တဲ့တရင် စကောင်စီအာနာသိမ်းပြီးနောက်ဆေးမှုခိုဆိုလူရဲမှုမြပြလာတာကြောင်းPSLF Channel အေမှလုံခြုံရေးဂိတ်ထပ်တိုးတဲ့တဲ့တင်မန်ကန်ရွာခန့်တူမိသွေးချင်းအပြန်လမ်းမှာမိုင်းနေမိပြီးတန်ရပြင်းထန်တဲ့တဲ့တင် ဖရမဘောင်းနေနဲ့ကုခိုင်ဘလုံးပြိုင်ပွဲမှာအသင်း၁၉တင်းပါဝင်ရှင်ပြိုင်တဲ့တရင်ကိုတင်ဆက်သွားမှာဖြစ်ပါတယ်ရှင်။တအားလမ်းမလို့တမန်ငါစတေတာကုခိုင်မျိုးနယ်မှာယခုဩဂုတ်လအတွင်းမိုးရသည့်ဘောလုံးပြိုင်ပွဲကျင်းပလည်ရှိပြီးကြေးရွာတီးတီးကအသင်း၁၉တင်းပါဝင်ရှင်ပြိုင်သွားမယ်လို့ပွဲဖြစ်မြောက်ရေးကော်မတီဝန်တဦးထံသိရပါတယ်။ ပြန်ပွဲကိုပြီးခဲ့တဲ့ဇူလိုင်လ၂၉ရက်ကနေစပြီးကာလိုင်ကျေးရွာမှာကျင်းပနေတာဖြစ်ပါတယ်။ယနေ့မှာပွဲစဉ်၉ထိပါဝင်ရှင်မြိုင်နေကြတာဖြစ်ပြီးရှုံးသူအဖွဲ့နှုတ်ထွက်စနစ်ဖြင့်ရှင်မြိုင်သွားမှာဖြစ်ပါတယ်။ရည်ရွယ်ချက်ကတော့တအားလုံးငယ်အချင်းချင်းကြားပုံမှုချစ်ခင်ရင်းနှီးလာစေပြီးမူရင်ကျေးကျွန်းနဲ့လောင်စာတားကောင်မဖြစ်လာစေရန်အတွက်ဖြစ်တယ်။ ခုခိုင်မျိုးနယ်မှာရခိုင်ကဝရင်္ဂလာမှာဘောလုံးချစ်ချစ်ရေးဘောလုံးပွဲနှစ်စဉ်ကျင်းပလာရာကနေစစ်ကောင်စီအာဏာသိမ်းမှုနဲ့ကိုဗစ်-19ဖြစ်ပေါ်လာချိန်မှာရနာထားခဲ့ရပြီးယခုနောက်ပိုင်းမှာတဖန်ထပ်မံကျင်းပလာတာဖြစ်ပါတယ်။ဆက်လက်ပြီးစစ်ကောင်စီအာဏာသိမ်းပြီးနောက်ဆေးမှုခိုဆိုလူရဲမှုမြပြလာတာကြောင့်PSLF တအားနမရောတမန်နေစစ်ဒေတာအသွင်ရှိနမ်ဆံမြို့နယ်နဲ့မိုင်ငုံမြို့နယ်မှာစစ်ကောင်စီအာဏာသိမ်းပြီးနောက်မူရီစေဝါမှုခိုဆိုလူရဲမှုမြပြလာတာကြောင့်PSLF Channel အချို့ရေးဌာနအဖွဲ့ကလုံခြုံရေးဂိတ်များထပ်မံတုံ့ပြန်ထားလိုက်ပါတယ်။နမ်ဆံမြို့နယ်မှာတနေရမိုင်ငုံမြို့နယ်မှာလေးနေရထပ်မံဂိတ်တုံ့ပြန်ထားပြီးစောင့်ကြည့်စစ်ဆေးလျက်ရှိနေပါတယ်။နမ်ဆံမြို့နယ်မှာတပတ်အတွင်း အနည်းဆုံး၁၀နှစ်စီးထက်မနည်းခိုးခံရပြီးမိုင်ငုံမြို့နယ်မှာနှစ်စဉ်နဲ့အမျှဆံငယ်ပြောက်ဆုံးနေကြောင်းနယ်ခံများ၏တိုင်ကြားမှုကြောင့်လုံခြုံရေးဂိတ်များထပ်တိုးထားရခြင်းဖြစ်ပါတယ်။ကျေးရွာတွင်လူအဝန်ထွက်နေဒေသခံပြည်သူလူထု၏လုံခြုံရေးကိစ္စရပ်များကိုသာအဓိကဆောင်ရွက်ပေးသွားမှာဖြစ်ပါတယ်။ နောက်ထပ်သဘောက်အနေနဲ့မန်ကန်ရွာခန့်တူမိသွေးချင်းအပြန်လမ်းမှာမိုင်းနေမိပြီးပြင်းထန်တဲ့ဒဏ်ရာရရှိတဲ့တဲ့တွင်ကိုတင်ဆက်သွားမှာဖြစ်ပါတယ်ရှင်။တအားလမ်းမလို့တမတင်စစ်ဒေတာမုဆယ်မျိုးနဲ့နမ်ကတ်အုပ်စုမန်ကန်ကြီးရွာခန့်အမျိုးသားတူအဂုလာတရနေကမိသွေးချင်းကနေပြန်လာတိလမ်းမှာမိုင်းနေမိပြီးဒဏ်ရာပြင်းထန်ရရှိခဲ့ကြောင်းသိရပါတယ်။မိုင်းဆက်ဒဏ်ရာရရှိခဲ့သူသည်အသက် ၅၂နှစ်အရွယ်တားအိုက်အောင်ဆိုသူဖြစ်ပြီးရခင်ရွာဟောင်းမှာမိသွေးဖုတ်ပြီးအင်ပြန်လာတိတော်လန်းတရင်ရမှာမိုင်းနီမီယာကနေပောက်ကွဲမှုဖြစ်ပွားခဲ့တာဖြစ်ပါတယ်။မိုင်းပောက်ကွဲမှုကြောင့်၎င်း၏ခြေထောက်နှစ်ဖက်လုံးမှာအသားစအပွန့်ထွက်ပေါက်ပြဲဒဏ်ရာရရှိခဲ့ပြီးတရာဖြူစင်လူမှုကွန်ရက်အသင်း၏ကွန်ရက်ပို့ဆောင်ပေးမှုကြောင့်လက်ရှိစေယုံမှာတွားရောက်ကုတလျက်ရှိနေပါတယ်။ထို့မှန်သ
let out campy do sit upon Miaga, Losha, Dwala, Nira Pipare. Jesu de Marashi, Miba Bidumia along, go send a pia, Jama Shulan Java session, Jama Luem Creeper.